အားလုံးပဲမင်္ဂလာပါရှင်။မြချနာတရင်ချနေရဲ့မေလာနေရဲ့ရေဒီယိုစီစဉ်ကိုတက်ဆက်ပေးရမှာဖြစ်ပါတယ်။ဖကမြို့နေကျတော်မှန်ပန်ကျေးရွာကွင်းနေမှာနေရာလုံးကလောက်ကင်ကြားတဲ့ဒေသခံတုံသူတွေစပါအထွတ်နှုံပုံမှန်ပြန်လည်ရရှိဖို့အတွက်ငွေကြေးခက်ခဲတွေကြားကနေကိုသူကိုသားစနစ်နဲ့ရင်းနှုံမြောင်စတင်သူပေါ်နေကြပြီလို့သိရပါတယ်။ပူတော်မြို့မှာစေဝါတွေပြန်လည်နေတဲ့အပြင်တခြားမြို့တွေဘက်သွားရောက်ပြီးစေကူသားရမယ့်လူနာတွေလည်းခက်ခဲကြုံနေရပါတယ်။ဖကတ်မှာစေကောင်းစီပြခတ်တဲ့လည်းနဲ့ကြီးကြီးချောင်းပြီးသူနှစ်ဦးထိခိုက်သွားပါတယ်။စားတဲ့တည်င်းမျိုးသက်ဆက်ပြတော့မှာပါ။ကျမတို့စစ်စစ်သက်ဆက်သူမိုင်းနေဖြစ်ပါတယ်။အနာဒိတ်စေကောင်းစီထုတ်ကုန်ဖြစ်တဲ့မြန်မာပြည်ရောက်တောက်တုံးနေတဲ့အရေးပေါ်တွေကိုအပြစ်ပေးအေးယူခဲ့ရလို့ပလောင်ပီနေလူမျိုးရေးတပ်ဦး Channel ကဒီကနေ့မေလာနေ့ရနေ့မှာချုပ်ပြန်လာပါတယ်။ဒါမေကန်တက်ချတဲ့မြန်မာပြည်ရောက်တောက်တုံးခဲ့တဲ့အရေးပေါ်တွေကိုချိန်နှံစေချက်အလုတ်ချန်တလာနဲ့လူမှုရေးပြည်တံတွေဖြစ်တဲ့အများပိုင်းဆေးရုံပုံကြီးချောင်းတက်ရှင်ရဲ့လှုပ်အပေးတွေလို့ဆောင်ဖို့ပြည်တံချမှတ်ခဲ့လို့သိရပါဗျ။စကောက်စီအမြင့်ပြတ်ချဆောင်ဖို့စကောက်စီရဲ့အရေးပါတဲ့စီးပွားရေးမှန်တိုင်တွေပြောလေဖို့နဲ့စကောက်စီဝင်ငွေလမ်းကြောင်းပေးပင်ဖို့ရည်ရွယ်ပြီး Channel ကစကောက်စီထုတ်ကုန်တွေရောင်းဝယ်စားသုံးတော်မှုပြုလုပ်ဖို့ပေးပင်ချမှတ်ထားရလဲဖြစ်ပါဗျ။ဒါမျိုးကုံချုပ်ပစ္စည်းရောင်းဝယ်သူတွေကိုသူရှိခဲ့ရင်အချင်းချင်းတတိပေးပြီးမှထုတ်ကုန်တွေကိုရောင်းသူဆန်ရှင်အများရှိမှမှဖြစ်စီခဲ့ရတွေကို2022ခုနှစ်ဇွန်လ15ရက်နေ့ကတည်းကစတင်လှုပ်ဆောင်ခဲ့ရလဲဖြစ်ပါတယ်။ Channel ရဲ့အုပ်ချုပ်နေမြေမြို့ခုနှစ်မြို့နဲ့စစ်တေတာထိမှလဲစစ်ကောက်စီထုတ်ကုန်ပစ္စည်းတွေရောင်းဝယ်စားသုံးနေသူတွေတွေ့ရှိခဲ့ရင်လဲအရေးယူဆောင်ရွက်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြချပါတယ်။ပြည်သူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရာတွေကိုပေးပို့ချင်နေဆိုရင်တော့မြချနာသတင်းချန်နယ်ရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 0969963333ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။ဖကမျိုးနေဒရမန်ပန်ကျေးရွာကွင်းနယ်မှာလေယာဉ်လုံငန်းလုပ်ကင်ကြတဲ့ဒီတာခန့်တောင်သူတွေစပါအထွတ်နှုံပုံမှန်ပြန်လည်ရရှိဖို့အတွက်ငွေကြေးခက်ခဲကြတာနဲ့ကိုသူကိုသားစနစ်နဲ့ရင်းနှုံမြောင်စတင်သူပေါ်နေကြပြီလို့သိရပါဗျ။စစိုင်းကဆက်လက်တင်ဆက်ပေးမှာပါ။နှစ်စဉ်ရေမြုပ်တဲ့တန်းကြောင့်စပါအထွတ်နှုံပုံမှန်မရရှိတော့တာစနစ်ကျော်လာပြီဖြစ်တဲ့အတွက်ရင်းနှုံမြောင်အ мян ဆုံးပြုလုပ်ပေးဖို့ဒီတာခန့်တောင်သူတွေတောင်းဆိုနေကြပြီမဲ့တပ်ဆိုင်ရာအဖွဲ့အစည်းကလာရောက်တူဖော်ပေးတာမျိုးမရှိတာကြောင့်အခုနှစ်ဧပြီလ25ရက်နေ့ကစပြီးကိုသူကိုထစနစ်နဲ့စတင်လှုပ်ဆောင်နေပြီလို့ဆိုပါရယ်ရရွာတာဝန်ရှိသူတွေကနေဦးဆောင်ပြီးအထက်ပါကွင်းနှစ်မှာလဲလုပ်နေတဲ့တောင်းသူတွေအိမ်ထောင်စုတစ်ခုကိုတသိန်းကျပ်ကောက်ခံပြီးလုပ်ငန်းစတင်နေတာဖြစ်တယ်လို့ဆိုပါရယ်ဒါအပြင်ငွေကြေးအခက်အခဲရှိတဲ့အိမ်ထောင်စုတွေအနေနဲ့ပါဝင်နိုင်ခြင်းမရှိတဲ့အတွက်အိမ်ထောင်စု90ကျော်ကနေ730လောက်သာထည့်ဝင်ကြတာကြောင့်လုပ်ငန်းပြည်စီဖို့ငွေကြေးလိုအပ်မှုရှိနေတယ်လို့အထက်ပါဒေသခံကဆက်လက်ပြောပါတယ်။ရင်းနှုံမြောင်းကိုအကျယ်10ပေအနက်10ပေလောက်အထိလှုပ်ဆောင်လို့ပေမဲ့ငွေကြေးလိုအပ်ချက်ကြောင့်အကျယ်6ပေအနက်10ပေအထိသာလှုပ်ဆောင်ထားနိုင်တယ်လို့သိရပါတယ်။ဒေသခံတောင်သူတို့ရဲ့ပြောပြချက်အရသမ္မတဦးသိန်းစိန်လက်ချက်ကနောင်ခံချောင်းရေနှုတ်ကွင်းလှုပ်ချိန်မန်ပန်သူကွင်းနှစ်အလယ်ထိသာပြုလုပ်ထားပြီးမိုးကောင်းချောင်းအထိပြုလုပ်ပေးတာမရှိတဲ့အတွက်တောင်သူတွေရဲ့လယ်တွေမှာရေနှစ်မြုပ်နေတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်ရေနှုတ်မြောင်းကိုမိုးကောင်းချောင်းအထိတူးရမှာဖြစ်ပြီးအရှေပေပေါင်း9000လောက်ရှိတာကနေလက်ရှိအချိန်မှာတော့6000ကျော်အထိတူးဖော်ထားပြီလို့လည်းထပ်မံသိရှိရပါတယ်။အထက်ပါရေနှုတ်မြောင်းတူးဖော်ပေးဖို့နဲ့ပတ်သက်ပြီးစစ်ကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်စီစာတင်သွင်းပေးဖို့တာ3ချိန်အထိရှိခဲ့ပြီဖြစ်ပေမဲ့တာဝန်ယူဆောင်ရွက်ပေးတာမရှိတာကြောင့်ငွေကြေးအခက်ခဲကြားကကိုသူကိုထစနစ်နဲ့လှုပ်ဆောင်ကြတာလို့ဆိုပါရယ်အရင်ကအဲ့ဒီလေတွေကစပားအထွက်နှုံးဟာတေကကိုစပားတိန်50လောက်ထွက်ရှိခဲ့ပေမဲ့လေရီစီရေဝင်ရောက်တဲ့အချိန်ကစပြီးလေ10ဧကကိုစပားတိန်100တချို့50လောက်တော့ထွက်ရှိတော့တယ်လို့ကြားသိရပါတယ်စပားအထွက်နှုံးတိတိတတ်တတ်ရော့သွားပေမဲ့စာဝတ်နေရေးအတွက်ဒေတာခန့်တောင်းသူတွေဟာနေ့စဉ်စူးစမ်းစိုက်ပျိုးနေကြတာလည်းဖြစ်ပါတယ်သူမှန်ပန်ကြီးရွာကွင်းနှစ်မှာလဲလုံနေတဲ့အင်ချေ90ကျော်လောက်ရှိပြီးလဲဧက900ကျော်ရှိပါတယ်ဖကမှာစကောင်စီပြခတ်လိုက်တဲ့လက်နေကြီးကြီးချောင်းပြီးသူနှစ်ဦးထိခိုက်သွားပါတယ်။နောက်မြဲနေရဆက်လက်တင်ဆက်ပေးမှာပါဖကမြို့နယ်ဆိုင်းတောင်ရွက်ကျေးရွာမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေတိုက်ခတ်ခံရပြီးလက်နေကြီးပြန်လဲပြခတ်ခဲ့တာကြောင့်ပြီးသူနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ဖကန်တမကုန်းကနေဆိုင်းတောင်ဘက်အင်အား30ခန့်နဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေကို KAI ပူးပေါင်းတပ်တွေကနေမနေ့ကမေလ3ရက်နေ့ညနေ 9:00 နာရီကဒရုန်းနဲ့တုံးချင်းပစ်ခတ်ခဲ့တာဖြစ်ပါတယ်။အဲဒီလိုတိုက်ခတ်ခံရပြီးတဲ့နောက်ဆိုင်းတောင်ရေစခန်းကနေလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့တာဖြစ်တယ်လို့ KAI နဲ့ညီဆက်တဲ့အမျိုးသားတို့ကမြချင်းသားတဲ့တင်ကြတဲ့ကိုပြောပါတယ်။နောက်ဖကန်တမကုန်းကနေဆိုင်းတောင်ဘက်စစ်ကြောင်းထိုးလာတာအဲဒီမှာ PDF တွေဒရုန်းသွားချတာဆိုင်းတောင်ရေစခန်းကလက်နက်ကြီးပစ်လို့ပြည်သူတွေရဲ့နေအိမ်မှာကြတာဆိုင်းတောင်ရွက်တက်ကနေအိမ်တအိမ်မှာအထက်ပါလက်နက်ကြီးကြီးကြားရောက်ပတ်ခွဲခဲ့တာကြောင့်ဦးထွန်းဆိုသူနဲ့ဦးတို့ဤမှာဆိုသူတို့တန်ရရရှိပြီးအသက်အန္တရာယ်ဆိုရင်ရတယ်လို့ဆိုပါရယ်
ဆိုင်တောင်တသားထိပ်ဘက်ကပိခတ်တံတွေကြားရပြီးစစ်ကောင်စီတပ်ကလက်နက်ကြီးပိခတ်ခဲ့တဲ့အတွက်စန်းတီတာဆိုင်တောင်ရပ်ကွက်တိပ်ဘက်မှာလူထိခတ်မှုရှိခဲ့တယ်လို့နောက်ထပ်ဆိုင်တောင်ဒေသခံမျိုးသမီးတို့ရဲ့ပြောကြားချက်အရသိရပါတယ်။ပိခဲ့တဲ့ဧပြီလ30ရက်နေ့ကလည်းဆိုင်တောင်ရပ်ကွက်ကြေးရွာဘက်စင်လာတဲ့စစ်ကောင်စီရဲ့တပ်ဖွဲ့တွေကိုကြည်အင်ပူပေါင်းတပ်ဖွဲ့တွေကနေပိခတ
တဲ့နောက်ကွန်ပျူတာတွေပြက်လန့်နေတဲ့ဘူတာမျိုးမှာဆေးဝါးတွေလည်းပြက်လန့်နေတယ်လို့တခြားမျိုးတွေပဲတွားရောက်ဆေးကုသရမယ်လူနာတွေလည်းခက်ခဲကြုံနေရတယ်လို့ဒေတာခန့်တွေကပြောပါတယ်။လမ်းပိုင်းပိတ်တဲ့နောက်လင်းလက်မှတ်ရရှိမှုပိုပြီးခက်ခဲသွားတာကြောင့်ပူကြောင်မျိုးကသင်းမချနာမန္တလေးမျိုးဘက်ကိုတွားရောက်ကုတရမယ်အရေးပေါ်လူနာတွေအချိန်မီတွားရောက်မကုတနိုင်တဲ့အခြေအနေနဲ့ကြုံနေရတယ်လို့ဘူတော်ဒေတာခန်သူကမချနာတဲ့ဒင်းချာနေကိုပြောပါတယ်။ဆေးဝါးကျန်လို့ဘူဝတ်တမေမကောင်းလို့ဒီမှာလို့ကုပါမယ်ဆိုရင်တော့မှလည်းခက်ခဲအများကြီးရှိရမှာ။ဘယ်လိုလဲမသားတဲ့တော့မရဘူး။အခုကတော့အလိုပင်မကတမ်းဘူးလို့ဖြစ်တာ။မဆူမရဘူးဆိုရင်ဒီကိလာမြစ်နားခရီးစဉ်လေရင်လက်မှတ်နေရာတွေပြည်နေပြီးလက်မှတ်စရာလည်းငကိုဝတ်ထပ်ပိုပြင်းမြန်ကျသွားသလိုစေဝါးရီကိုလည်းလေရင်နဲ့ပဲတည်ယူရတဲ့အတွက်စေဝါးစင်းနှုံးတွေလည်းသုံးစနေပါမြင့်တက်သွားတယ်လို့ဆိုပါတယ်။လက်မှတ်ဝေချပြီးလေရင်ထောက်ခါနီမှခန်ဆယ်ဖြစ်သွားတဲ့ခုံနေရာတွေမှာတခါတလေလိပ်စီကြတာမျိုးရှိပေမဲ့အမြဲတမ်းမဟုတ်တဲ့အတွက်လက်မှတ်ရဖို့ခရီးရနေလို့ပြောပါတယ်။ဒီလိုလက်မှတ်ပိတ်သွားတဲ့နောက်အရင်က3000ဝန်းကျင်နာပေးရတဲ့ဈေးကို9000ဝန်းကျင်နဲ့ဝယ်ယူအသုံးပြုနေရတယ်လို့စေဝါးတွေလည်းပြက်လက်နေတယ်လို့နောက်ထပ်ဘူတော်ဒေတာခန်သူကလည်းပြောပါတယ်။လက်ရှိအချိန်ဘူတာအုံမျိုးမှာတော့73စီတွေလည်းရဖို့ခက်ခဲနေရကြောင်းရှင်အသွာလာတွေလည်းနေပါသွားပြီလို့ဒေတာခန်တွေကပြောပါရယ်။မြစ်ချနာဘူတာအုံကလန်ပိုင်းမှာရှိတဲ့ဆွန်ဘရဘုံမျိုးနေမှာစစ်ကောင်စီနဲ့ကချင်လက်လိုက်ရဲ့တမတော်ကရန်အေရိုတိုက်ပွဲဖြစ်ပွားတဲ့နောက်မရှလ9ရက်နေ့ကလေးကနေမြစ်ချနာဘူတာအုံလန်ပိုင်းပိတ်သွားတာဖြစ်ပြီးတော့အခုဆိုရင်နလနေပါကြာမြင့်လာပြီပဲဖြစ်ပါရယ်။တန်းနာရင်ကျက်ယောဂဟာကြောက်စရာကောင်းလား။ပန်းနာရင်ကျက်ယောဂဟာအသက်ရှူလမ်းကြောင်းဆိုင်ရာတွေထဲကယောဂတစ်မျိုးဖြစ်ပြီးလေးဖြူနေရောင်ရမ်းတဲ့ယောဂဖြစ်ပါတယ်။ကြောက်စရာကောင်းလားဆိုရင်ပန်းနာရင်ကျက်ယောဂမမတိပဲဖြစ်ထားမကုထားရင်တော့အသက်ရှူချက်ပြီးတည်စီနိုင်ပါတယ်။ဘာလို့လဲဆိုရင်လေးဖြူကျင်းမြောင်းလာတဲ့အတွက်ချွဲတွေပြေးလာပြီးအသက်ရှူရကျက်လာတာကြောင့်မောပန်းလာပါတယ်။မောပန်းလာတဲ့အသက်ရှူရတာလည်းမဝလာပဲအသက်ရှူချက်ပြီးလူကိုအမောဖောက်စေပါတယ်။ပန်းနာရင်ကျက်ယောဂဟာနာတာရှိယောဂဖြစ်ပြီးအမြင့်ပြတ်ကုတဖို့မလွယ်ကူပါဘူးပန်းနာရင်ကျက်ဘာကြောင့်ဖြစ်ရတာလဲဆိုရင်ပန်းနာရင်ကျက်မျိုးရိုးလိုက်တတ်တာကြောင့်အဖြစ်များတဲ့ယောဂတစ်မျိုးဖြစ်ပါတယ်တက်ရှူလမ်းကြောင်းပိုးဝင်ခြင်းအေးမိခြင်းအဝလွန်ခြင်းရာတီဥတ္တအေးလာခြင်းမိခုံးဝိရှူမိခြင်းဖုံအမောအမွားများရှူမိခြင်းလေထုညံ့ညံ့ခြင်းပန်းဝုံမုံများရှူမိခြင်းဆဲလေငွေများရှူမိခြင်းဆဲလေတောက်ခြင်းဆိပ်ဖီးစုမှုများလာခြင်းစတဲ့အမျိုးမျိုးကြောင့်ဖြစ်စေတတ်ပါတယ်ပန်းနာရင်ကျက်ယောဂဟာဘာကြောင့်ရင်ကျက်နေပါစေယောဂအရတော့လေပြုံရောင်ရမ်းတာဖြစ်ပြီးကျင်းမြောင်းလာခြင်းလက္ခဏာတွေကတော့အတူတူပါပဲပန်းနာရင်ကျက်ယောဂရဲ့လက္ခဏာတွေကတော့မောနေခြင်းရင်ဘတ်တွေတင်းတင်းကြပ်ကြပ်ခံစားရနေခြင်းချောင်းဆိုးနေခြင်းရင်ဘတ်အောင်ခြင်းချွေးဆီးထွက်ခြင်းပြာနမ်းလာခြင်းချွဲကျက်နေခြင်းအသက်ရှူမြန်လာခြင်းအသက်ရှူရင်တရှိရှိမြင်နေခြင်းညဘက်အိမ်မရဖြစ်နေခြင်းစတဲ့လက္ခဏာတွေခံစားရတတ်စီပြီးတယောက်နဲ့တယောက်ပြင်းထန်ပုံပေါ်မူတည်ပြီးကွဲပြားစေနိုင်ပါတယ်ပန်းနာရင်ကျက်ကိုယောဂါကိုဘယ်လိုကုတတ်လို့ရတယ်လဲပန်းနာရင်ကျက်ယောဂါကိုရံပါရံခါကျက်စီတာလားမကြခဏကျက်စီတာလားပြင်းထန်လားဆိုတာကိုခွဲခြားပြီးတောက်ဆေးများကိုပေးခြင်းစတီးဆိုင်နဲ့လေပြွန်ကျဲဆေးတွေပေါင်းဆက်ထားတဲ့ရှူဆေးတွေပြီးချင်းရင်ဘတ်ဓာတ်မှန်ရိုက်ချင်းကွန်ပျူတာဓာတ်မှန်ရိုက်ချင်းတွေးစစ်ချင်းကြက်လိုက်ပိုးမွေးချင်းဓာတ်မတဲ့ယောဂါရှိမရှိစစ်ဆေးချင်းစရတွေနဲ့စစ်ဆေးကုတလို့ရနိုင်ပါတယ်ပန်းနာရင်ကျက်ယောဂါအတွက်ဘာတွေဆောင်ရရှောင်ရမလဲဆိုရင်ဆေးတွေကိုဆရာဝန်ညွှန်ကြားထားတဲ့အတိုင်းတောက်ပေးပါဆေးကုတမှုတိချခံယူပါရာဒီကူပြောင်းကြောင်တုတ်ကွေးကောက်ဝဲဆေးတွေထိုးပေးပါကိုနဲ့မတည့်တဲ့ရင်ကျက်စေတဲ့အရာဝတ္ထုများဝေဝေရှောင်ပေးပါ။ရှူဆေးကိုကိုနဲ့မကွာဆောင်ထားပေးပါ။ကိုပတ်ဝန်းကျင်ကိုတန့်ရှင်းအောင်ထားပေးပါ။အသက်ရှူလေ့ကျင့်ခန်းများပုံမှန်ပြုလုပ်ပေးပါ။ဝတ်မုံနဲ့မတည့်သူများပန်းဖွင့်သောနေရာများတွားခြင်းရှောင်ပေးပါ။တရိษာမွေးနဲ့မတည့်တဲ့တူတွေဆိုအိမ်မှာမမွေးပါနဲ့။စားရတဲ့အပြင်ဆေးကုတမှုကိုတိချကောင်းကောင်းခံယူမယ်ဆိုရင်ယောဂါကိုထိန်းချုပ်နိုင်စေပြီးတာမန်လူလူပဲနေတွားနိုင်ပါတယ်။ဒါကြောင့်မကြောက်ပါနဲ့တိချစွာတက်ကြွနဲ့ဆရာဝန်များနဲ့ကုတမှုခံယူလို့ရပါတယ်
ကျွန်တော်တရင်ချနေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ရနေ့တောက်ကြနေ့အထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းကျွန်တော်တရင်ချနေ App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။